အလုံးမင်းမင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူစောမြတ်ဖုန်းစံရေးသားထားတဲ့ချစ်သူဝင်းပလွေးဆွေဇာတ်လမ်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အချိန်တန်လာပြည့်လောက်ွက်ညာရောက်ရင်ဘလို့မှရှောင်လဲလို့မရနိုင်တဲ့ဝင်းပလေးတက်တော်ဟာပြောင်းလဲရမယ်ဒုက္ခအချိန်ကျော်လို့မိုးလင်းလာရင်လူသားဘဝပြောင်းလဲရတဲ့တန်တရာလဲရတဲ့မိမိတို့ဘဝကိုအိုမီအကြိမ်ကြိမ်ဆက်ပြက်ခရတာအချိန်ပေါင်းမနေတော့ပဲလူတော်တဲ့အနေကြလာတော့လူတွေလိုယဉ်ကျေးမှုတွေအဥ္စပစ္စည်းချမ်းသာမှုတွေနဲ့အစဉ်အတန်းမြင့်မြင့်နဲ့ခုံတရီရှိတဲ့လူသားစင်စင်မိမတာဘဝကိုမိမိအနေနဲ့ဖြစ်ချင်လာတယ်။သို့တော့မိမိရဲ့မူလဘဝအမှန်ဝင်ပလီမှာအဖြစ်လာပြီလာကွင်ညာရောက်တိုင်းပြောင်းလဲနေရတဲ့ဒုက္ခကိုမတွန်းလှန်နိုင်တာကြောင့်စိတ်ပျက်စီးဆင်းရရလွဲပြီးတော့ဘာမှမတတ်နိုင်။အဲ့လိုသူမဘဝကိုစဉ်းစားတွေးတော့မင်းရဲ့လာပြည့်လောက်ွယ်ရတွေကိုဘသူတွေများထွင်ခဲ့တာပါလဲလာပြည့်လောက်ွယ်တာမရှိရင်ငါဘဝလေးကအေးချမ်းပြီပေါ့အခုလာပြည့်လောက်ွယ်တွေကငါအတွက်ဒုက္ခလို့အတန်တူတူလေးနဲ့မိမိကိုယ်ကိုစိတ်ပြတ်စွာပြောနေမိရတယ်တော်တလင်းလာပြည့်ကျော်တရက်နေ့နေ့လယ်ပိုင်းမှာအောင်ဖြိုးချစ်ကားလေးနဲ့အိုမီအိမ်ကိုရောက်လာတယ်အိုမီကအောင်ဖြိုးကိုပြုံးရွှင်စွာစီးကျူနှုတ်ဆက်တယ်အောင်ဖြိုးဆန်နေကောင်းရဲ့လားဟိုင်းအိုမီအိုမီအတွက်တည်င်းကောင်းတွေယူလာတယ်ကျွန်တော်မုတ်အရင်ကြွေးရမယ်နော်ကျွေးပါမယ်ရှင်ဘာမို့စားချင်လဲပြောနှုတ်တာပါဗျဘာမှတွေးစရာမလိုပါဘူးအိုမီကိစ္စအောင်စိတ်တန်တန်နဲ့ကူညီရပါသိပါတယ်အောင်ပြုဆန်ယဉ်ကျေးပြီးချောတယ်လို့စိတ်သဘောထားလည်းကောင်းတယ်ဆိုအစောကတည်းကသိပြီးသားပါလီလီစီစီကော်ဖီနှစ်ခွက်ယူခဲ့အင်းရှိန်နာပထောက်ပင်အောင်မှာအောင်ပြုအဲ့ခန့်စကားပြောလေရယ်စပွဲပေါ်လာချပေးရဲ့ကော်ဖီတစ်ခွက်ကိုအောင်ပြုစပွဲနာအောင်အိုမီကပြောင်းချပေးရင်နေလေကင်မှာလမ်းတော့အောင်ကော်ဖီလေးတောက်လိုက်ပါအောင်အောင်ဖြူစံကော်ဖီတောက်ပြီးမှစကားပြောကြတာပေါ့ Thank you Omi အောင်ဖြူကကော်ဖီကိုတခါတည်းမောတောက်ပြီးတော့စပွဲပေါ့ခွက်ကိုအသာတင်လိုက်တယ် Omi ရဲ့အဆောင်ဆက်ကျုပ်ကိစ္စကျွန်တော်စုံစမ်းလို့သိခဲ့ရပြီကျွန်တော်အဖိုးရဲ့ညီတော်ဆက်တဲ့အဖိုးလေးတယောက်ကအဲ့လောကရဲ့အခြားခိုင်သားတယောက်ဗျ तू ကသစဉ်စုံစမ်းခဲ့ရလေဒီလိုအဆောင်ဆက်ကျုပ်မျိုးနေလခိုင်သားတွေပဲဆွဲတက်တယ်နေလခိုင်ရဲ့ပစ္စည်းရဲ့အရင်ကတော့ဆေးဘက်ကူတဲ့ခိုင်နောက်တော့ထွက်ရပဝိစာကျင့်စီကိုလိုက်စားလာတဲ့ခိုင်တခိုင်လို့တော့ပြောတာပဲနောက်ပြီးအဖိုးပေးဆောင်ကကျွန်တော်မားကက်တည်ရဲ့ရေသနာပစ္စည်းပန်ရှင်ဖြစ်တဲ့အိုမျိုးစီနေလခိုင်ကိုရှာတွေ့ရတဲ့ပြန်တောင်းပေးပါမယ်စိတ်မပူပါနဲ့ကျွန်တော်လည်းအိုမျိုးရဲ့ရေသနာပစ္စည်းအိုမီလက်ထံရောက်တဲ့အထိကူညီပေးပါမယ်ကျေးဇူးတင်ပါတယ်အောင်ဖြူဆန်အဲ့ဒီပစ္စည်းသာပြန်ရရင်ရှင်အလိုရှိတဲ့အရာနဲ့ကျွန်မကျေးဇူးဆက်ပါမယ်အော်ဒါနဲ့ကျမအခုနေရဲ့အိမ်အောက်မှာညီတိုက်ခန်းခက်ကြကြဲကိုတာဝန်ယူဆောက်ပေးနိုင်မလားကျွန်တော်ဥဆောင်ပြီးကောက်ကောက်ဆောက်ပေးနိုင်ပါတယ်ဘယ်တော့လောက်ဆောက်ပေးရမလဲမနေ့ပြန်ဆက်ပြီးတော့ဆောက်ပေးပါကျမရပ်ပိုင်းအတွင်းအမြင်ပြီးချင်တယ်ကောင်းပါပြီအိုမီကျွန်တော်အလုပ်သမားတွေခေါ်ပြီးတော့လာခဲ့ပါမယ်ညီတိုက်ခန်းဆောက်လုပ်လို့ကုန်ကြတဲ့စရင်ကိုကျမအတွင်းမှုလေးလေးစုတင်ပြပြီးတော့ငွေထုတ်လိုက်ပါကောင်းပါပြီအိုမီထိုနေ့ညစာကိုအိမ်မှာလဲသူမနဲ့အတူအောင်ဖြူဆန်ကကောင်းကောင်းအိတ်ခန့်ကျွေးမွေးခဲ့တယ်။အောင်ဖြူအိမ်ပြန်သွားပြီးရင်တော့အိုမျိုးအိမ်လေးရဲ့မှာအရင်ကဒီဆွေးကြုတ်ခိုင်ကိုဂျပန်ခိုင်တကိုင်းထင်လို့ငါတို့တွေဂျပန်မှာစနစ်တာနေပြီးရာမာချစ်အကူအညီနဲ့စုံစမ်းခဲ့ကြတယ်။ဂျပန်လူမျိုးတွေလည်းလရဲစရဲနဲ့ဘာမှစုလို့ရတယ်လို့ထင်လာတာ။အခုတော့မှော်တလုံးခိုးတဲ့တကောကမထင်ထားတဲ့မြမခိုင်တကိုင်းဖြစ်နေရဲ့။အခုအောင်ဖြူပြပြကြက်ရဆိုရင်မြမပြက်ခိုင်သားအလုံးဟာဒုပစ္စည်းကိုနေလခိုင်သားစီရနဲ့ပြန်တောင်းမင်းတို့လက်ထက်ပြန်ပေးမယ်ဆိုပေမဲ့တို့ပစ္စည်းကအသက်ထအားစွမ်းအားတွေကိုပေးရဲ့မှုံဝင်တက်လုံးဆိုတာတိတ်သွားရင်တော့တို့လက်ထက်ရောက်လာမှာမဟုတ်ဘူးမြမပြည်ရဲ့ခိုင်သာအဖွဲ့စီပြီးအားလုံးလိုလိုကထွေပဝိစာဖြစ်ပေါ်ပဲကြင်ကြံနဲ့လန်လွဲနေတဲ့သူတွေဖြစ်ကြတယ်ထေရဝါဒဗုဒ္ဓဘာသာဝင်တွေလည်းမဟုတ်ကြလို့ခိုင်အားလုံးယုံစားလို့မရအောင်ဘာဖြစ်လို့လဲဆိုတော့သူတို့ကလူသားတွေမို့ပစ္စည်းအကြောင်းတင်လောဘဇောနဲ့အချင်းချင်းတော့လူကြအောင်ပါတို့ဘက်ကလက်ဦးအားနေလကောင်အမြင်တွေ့ထားဖို့လိုတယ်။ဒါကြောင့်တရှူရီလွတ်ပြီးတော့အမြင်ဆုံးစုံစမ်းခါရမယ်။ဂျပန်ငါတို့ရဲ့တရှူဆယ်ယောက်ကိုဒီလိုသားအမြင်ခေါ်လိုက်တော့စီစီ။ဝိုင်းမော်မျိုးနဲ့မြမပြည်အနှံ့ပြားရီစီကိုတရှူရီလွတ်ပြီးတော့နေလကရှိမဲ့နေအောင်စုံစမ်းပြီးရှာဖွေခါလိုက်။အမိတ်အတိုင်းမှာတခင်မှာနောက်နှစ်ရက်အကြာမှာဂျပန်ကဝင်းပလွေတရှူဆယ်ယောက်မြမပြူရောက်လာကြတယ်။နေလခိုင်သားတွေကမြမပြည်နဲ့နမိတ်အတွင်းမှာတေချာပေါက်ရှိနေနိုင်တယ်။အချားခိုင်းသားတွေနေလခိုင်းနေအောင်မတွေ့ရင်မင်းတို့တွေအမြန်တွေ့အောင်ရှာဖွေခဲ့ကြနေလခိုင်းအချားခိုင်းသားအရင်တွေ့ရဲဆိုရင်မင်းတို့အားလုံးတည်ရန်ပြီးမယ်အမိန့်တော်အတိုင်းမှာသခင်ပါလို့
ชูดีซาอุ่นยอมเองตอนวันที่ที่กูสิเนี่ยหุ่นบริเตชูเสียว่านี่ละก็สงสัยหมดทั้งความตัวใจเลยอ่ะอังพี่อุลตมาเสียวเนี่ยดูอุ้มีนิทายอ่ะเองเอาทั้งกวางพ่อกูไปมีเอาแต่แกอ้าจีสาวโลกใจทุกตัวสาวโลกนี่เสียด้วยอุ้มีอ่ะตัวมาตัวยิ้มมือพี่เด็กลิลี่เนี่ยสิสิรู้เนี่ยดูเอเยบอกสิบอยกีสัตว์กูตัวคือทั้งตัวใจเสียบังเนี่ยเสียจอมาเนี่ยเอาแต่แกสาวโลกยิ้มอ่ะ อ่ะชอบแต่ที่สาวเขยบีเอ้ลูกที่สาวปีสิตัวเบียนะนี่จะมาคือทัวร์ยาเจริญอุ้มยาเนี่ยเอาแต่เขาอังพี่เนี่ยเซมิโอจิสุเกะจะมาลูกจีเนี่ยปงเซนได้สาวปีเกล้าเบจิสุดมาเลยมาลูกบ่าวอุ้มยาน้าเธออุ้มยาลูกเชียร์ยาวเลยจะน้องสาวไปตัวมาบ่าวอังพี่เซนกูยืนอยู่ว่าละเต็มยานี่บีเสียงพาลูกจีเนี่ยเปล่าบ่าวจะมาปีบ่าวไหมจะน้อง อุ้มีเสียเจน่าชิดด้วยลูกจีมาเลยป้าปลุอุ้มีอังพี่เอ้อสุเซนเซนเนี่ยจีบีนี่มาบีมาจะมาถ่ายจอยไม่มาเลยย้ายสิบไปเสียงตีชาเซนไซมาเปล่าบ้าอังพี่เซนเสียงอับบ้าเวนเพียวจ้ามาแล้วมันแค่ไหนเนี่ยเจ้าเสียเขาเนี่ยกูยิ่งอยากสวยเจ้าจะมาไหมสิเอ้อุ้มีมาปลุอยากสวยในเวชีไปสิจะนอนคืนมาใส่อุ้มีอยู่ยูมีจ้าชิดตัวไหมบ้าถ้าจะเจน่าชิดด้วยอารมณ์จะนอนไปบ้า จะนอนมีอะไรในบ้านอุ้มีเชื่อเลยจะมาเนตเตอร์ยันรู้ว่าอังพิวเซ่เปล่าเลยด่าอุ้มีเอ๋จะนอนเด็กแค่เนตเตอร์เดมยันรู้เรื่องสวยมุมมวยเปลี่ยนลุยงชวนสอนเนี่ยอังพิวอ่ะตัวยันยันน่าเลี้ยวอุ้มีอันน่าดูเปลี่ยนเลยเด้อุ้มีอ่ะอังพิวบาลีโอยินตาสาอันนั้นเลยเปลี่ยนเลยเด้ชุดตัวเด็กพิลาจ่ายอังพิวเนี่ยอุ้มีรู้ว่าอะไรยันรู้มาพยายามตัวเจนก็ได้สิเนี่ยเช่าเลยเจน ชิวชิงการุจีบีอ่ะเป็นพี่เกย์ใช่เป็นแบบมาตัวดูเลยอะไรอย่าดูมาหรอโอ้ไม่นิทานเอ็งวันไหนมาไม่มีรู้จักบุญนาวาสีปมยันรู้เปล่าบีอ่ะนี่เกย์ใช่กูเปล่าเปล่าไม่ได้เส้นวิชาเจ้าเนี่ยปมยันรู้จะมาเปล่าไหมชีรุงอาจจะเป็นมาชิกูว่าสุดเลยเอ็มเดอร์เอ็มเอฟบีดอร์มุสุเดียวสิเกย์ตัวมาสนิมยาตาเตมิริเดียวมาไม่ใช่เจ้า ตอนนี้มาจะเป็นตัวที่เดียวกับเสียพ่อผมตั้งแต่เราลูชิลูสุบิอ่ะมูซูสิยาวลากเองหัวใจมีอาสาเปรียบอ่ะตั้งแต่เราพิจารณาเนี่ยไอ้ร้านเนี่ยตั้งแต่เราเนี่ยชีวิตเด็ดที่ประกุยยาวลากเองอ่ะที่ประเดี๋ยวตาตะกุยยี่เกต้ามูมูซูชิกัวจะเปลี่ยนชาวพุยเอ้ยลูชาวพุยตั้งแต่ยามาผมมองตะการเนี่ยมูซูเดียวตะปงลงทุนเดียวจุกเกียร์หัวเนี่ยตะการเนี่ยมูซูอ่ะโชว์มีตั้งแต่เราพิจารณาเนี่ยมูซูชิกัวผมมองตั้งแต่เนี่ยพิจารณาเอ้
ံရရမုဆိုးကိုရွာအယောက်အိမ်အထိထမ်းပြီးတော့ပို့ပေးခဲ့တာရဲ့အနေငယ်တွေမှာတက်တာလာတဲ့မုဆိုးကဂျပန်မုဆိုးချီကူးအောင်အသက်သခင်ဆိုပြီးတော့ကျေးဇူးတင်မဆုံးဖြစ်လို့တော့သူ့အိမ်မှာပဲနေပြီးတော့ကျွေးမွေးအိတ်ခံပေးခဲ့တယ်မုဆိုးချီကူးရတဲ့အိမ်မုဆိုးကညီအကိုလိုခင်မင်ရင်းနေခဲ့ကြတယ်တိဘက်ဒေသမှာမသိသူမရှိရဲ့မုဆိုးထောင်လီဆိုတာကျွန်တော်ဘောမုဆိုးရဲ့ကျိုးကတော့ဂျပန်မှာအေးစိတ်နေပြီနေရာစုံတောဆုံသွားပြီးတော့တော်လိုက်တော့ပြစ်စားရမို့ဆိုချီကူပါပါဗျာမိမမရှိဘူးတာသမီတွေမရှိရဲ့တကူတော့မုတ်ဆိုးလုတ်စားနေသူပေါ့မိတ်ဆွေကြီးချီကူခမရမှာမရမရှိတားလည်းမရှိပဲနဲ့နောက်အသက်ကြီးကူပေါ်လောင်ဘက်တယောက်တော်လုံးလိမ့်မယ်ခမရအတွက်အင်မတန်ရှားပါတဲ့ထန်နိုင်ဝင်ပလူခွေးမလေးတကောင်လက်ဆောင်ပေးပါတယ်မိတ်ဆွေကြီးချီကူထန်နိုင်ဝင်ပလူရဲ့အသွေးအမွေအယောင်တွေကရှာတိဥတုနဲ့အခြေအနေလိုက်ပြောင်းလဲတကြတယ်သူတို့ကအသက်10နှစ်ကျော်လာလို့အရွယ်ရောက်လာရင်လူလိုဖန်ဆင်းနေတာကြတယ်သူရဲ့အလုပ်တွေကိုလည်းကောင်းကောင်းလုပ်ပေးနိုင်တယ်။ဒါကြောင့်ရှာပါတဲ့ဒဏ္ဍာရီဝင်ပလီပေါက်လေးရောခမရသားသမီးလေးလိုတေချာမွေးမျိုးပြီးတော့လေ့ကျင့်ပြထောက်သင်ကြားပေးလိုက်ရင်ခမရတော့လိုက်တဲ့အခါမှာလည်းအတော်ဝင်တယ်လို့အကြက်ကြီးလာရင်ကူပေါ်လောင်ဘက်အားကိုရတာတွေ့ရလိမ့်မယ်။ပြီးတော့တားစင်ငါးစင်နေမကြည့်မိစေနဲ့။သူအရွယ်မရောက်ချင်းအထီပေါ့။အရွယ်မရောက်ခင်အတားစင်တွေသူစားမရောဘာဖြစ်တော့မှမဟုတ်လို့လဲထောက်လီ။ဒဏ္ဍာရီဝင်ပလီတွေက10နှစ်မပြည့်ခင်သားစင်တွေစားလာရင်အရွယ်ရောက်လာတဲ့အခါမှာလူဖန်ဆင်းလို့မရတော့ဘူး။ဒါကြောင့်ဒီတဏ္ဍာရီဝင်ပလီမလေးအရွယ်ရောက်လာရင်လူဖန်ဆင်းမိနေနိုင်အောင်သူ့တေချာဆောက်ရှောက်ကြွေးမှုပေးပါ။ဒါမှလည်းခမရအသက်ကြီးလာလို့မလို့မကန်နိုင်တဲ့အခါသူကလူဖန်ဆင်းပြီးတော့ခမရကိုဆောက်ရှောက်ပေးပါလိမ့်မယ်။ကောင်းပါပြီမိတ်ဆွေတောင်းလီ။ချီကိုကနှုတ်ဆက်ပြီးတော့ဂျပန်ကိုပြန်သွားခဲ့တယ်။တဏ္ဍာရီဝင်ပလီလေးကိုမီချီနာလို့နာမည်ပေးခဲ့တယ်။ဇနီးမယားမရှိရှာတဲ့မိုးဆုချီကိုကမီချီနာလေးကိုသမီးရင်အပမာချစ်ခင်ကြင်သာစွာနဲ့ကျွေးမွေးဆောက်ရှောက်ပေးခဲ့ပါတယ်။
ตอนนี้ตัวเป็ดไม่ไล่อะมันโดนสัตว์เชี่ยงงูสูมีเกะไอ้ยายามาท่านนายชายชิคกี้พายมิจินาพิงงูสูมีโลที่เนี่ยไม่พิมพ์ตัวไหนเนาะตัวตาพัดว่าตาเก่าเด็กเก่าอย่างงั้นแต่ไม่ตัวไล่ตัวจีโร มิจินาเอี่ยมมาท่านนายชายพักเกอเสียมก้าวสวัสดีวิต้องใจหาวมีตาเก่าชาวบีทว่าตัวเลยนี่สาวจะยันนี่เรามาแต่ไม่มาลีต้องเก่ายี่ต้องเสียนไรแต่ไม่ต้องเก่าเนี่ยจีซงต้องทำไมอ๋อเลี้ยงยันสาวต้องลีหงเนี่ยคงโอกาสตัดไปอ๋อพันสี่เกลี่ยมิจินาเป็นปริมาลีอาตาเก่าชีได้เอ็มแต่ไม่เล่ามอจีไรเดชุดเดียเพิ่งไปเชื่อเพื่อตัวไปตัวมาในลงตาไปคงยันลาไปอารมณ์อุ้มอยู่ไรถ้าเจ้าใกล้ชีไรตาเก่าตาชาไป หุ่นเปลือยมาเลยอ่ะเล่าจีบอ่ะห้องไล่อู่ไล่เนี่ยอาจารย์จ่าเรน่ะยิงตัดตัวเลยตัวมาลามิอยู่ยิงอีโต้จีนู้ตัวเสดูเนี่ยงี้มอจีนี่เซนด้วยหุ่นเปลือยอู่กางบ่ายอ่ะจะเพี้ยบีชอบมอบีบีเดลูแมงคลีมยันเอาเปียงเลยไหลถูกจูหุ่นเปลือยเชี่ยวตัวเลยลูเชี่ยวลูเลือดเปียงเปียงเลยบีอ่ะมีอะไรเปียกแหววไว้มิจินาชอบมอบีบีไหลลูตาแมงคลีด้วยเปียงเลยตัวเก๋มีนิทานใจเอ็งยาวต่อ พากินชิคกี้พายลุตโลถ้าจะเช่าอยู่บีแต่ไม่ตากับพี่เด้มีวัวจะเสียบอปีเดียนาเกะอาจารย์เจ้าเช็บอยู่บีนะเป็นการตลองแนวแต่ไม่สบอยู่ตาเวทเฮบีพากินลาเกะอภิแต่ไม่ตาสบอยู่ท่าบีตาเบาหูสูบีพี่เนี่ยพากินอ่ะไอ้ยาเนี่ยลองพูดมีอ่ะจีไรเด้ไม่อยากไปดูเลยกูอภิแต่ไม่วันเปลือยมาเลยมีชีนาบ้า ท่านนายวันเปลือยวิ่งอยู่ยาวเลยลูกยาวเลยแต่เดี๋ยวลูกพี่จ้าบุระเด็กเก็บไว้โอ้งั้นแต่มีชีน่าเลยอยู่ยาวลูกลูกยาวเลยล่ะบีพี่วันตาไรด้างั้นแต่มีตัวอวิสารมีตัวเบียร์นี่ก้าวหน้าหนีมาไล่ไว้บีไหมกูรับพี่อวิสารอยู่ช่วยท่าไรอ๋อก้าวมาบีพี่ที่รู้เนี่ยมูซุยชิกัวเนี่ยมีชีน่าวันเปลือยมาเลยด้วยตาพ่ายิงลูกแต่ยังเสียงพี่บีอ๋อนี่บ้าอดใจในทางเกจ่ายแต่นี่มูซุยเนี่ยตาพ่า ให้มวยดาดอเลยเมเปียเลียมูยอลาราจาลังกุยตะคุเรวันเบียมูโคไลจ่ายลังกุยเอ็มตียาถามมีเซนเวนซานี่ยังพงอยู่ตะเผาตุ่มยิงเกลียชูตีลิซาสวากระโดดเกลียที่ยังพงยาปูดาพยาตาตะเบเดียพิโลกระโดดปูโซเตเน่ตะเมียอภิกระโดดตะลุกระโดดไหลปะมิชินาเลกระโดดเลยเซนเวนี่ยังพงยาเซนเอ็งการุตายุเตมีมีสีพุ่นไหล มิชิมามีอะไรตาพันยาโกแต่การอยู่ตาพะพยานีลาจ่าเลยอ๋อแต่การรู้จะเป็นลุงโยพงจีจะเป็นสกันเนี่ยเปียวปีบ้าไหมมูซูอยู่ตาพะเนี่ยยังให้อุรุอาไม่เท่มาไปด้วยสองเงียมะมูซูอยู่ตาพะยังให้อุตัวนี่เส้นส่วนตะการเพี้ยชับเปียวลู่แรงไปเกจ่าเลยแต่ไก่พงจีอารอยังให้กิสามาปีเหนียวมีเพราะว่าตะบังกูเปียวอารอไหมพงจีไม่ติดเงียมะมาเจียชิอามาเปียว ปีเสียเสียปีเก็บยาสีที่ยุ่งบุญยาตลอดอ่ะแต่ถ้าเอาปีนายออกมาเก่าสิส่วนเอ็มยันดีตัวบ้าต้องไว้เนี่ยที่เบี้ยเสียวจะกลายอยู่ตาเผาอมวยเพี้ยปีเก็บไว้มาแต่มาด้วยละเท่าไม่ยาวสีเนี่ยพงยิ่งด้วยส่งกิสานเนี่ยถือได้กิสานปีโลปีเก็บด้วยลงจีสุดมาเลยพงจีไม่เชื่อคำมาเลยพงยิ่งหอกเกิดตายอยู่ลงด้วยมีพยายามเดียวสละกูเก็บผู้โซจ้าบ้าแต่เกิดเราจะกลายอยู่ตาเผา ที่บอกว่ามาเจ้ามีอยู่เนี่ยตาผ่าดอกแก่จาระมาหอบบุลุงก็เลยบอกว่าตะกุเรียตาผ่าเย็นชาโลโตสักแค่จาระที่รู้ว่าเว้ยพงจีเนี่ยตะกายรู้ตาผ่าเลยเพราะว่าเขาอ่ะซื้อมีตาจีเนี่ยโตสักแค่จาโลพงจีเนี่ยจริงๆแบบนั้นส่งแก่ยาระกุ้ยนี่เป็นไม่ยอมมาเช่นแต่เดี๋ยวมาเจนเลยยาวมาโมพงยิ่งไม่เชื่อเลยว่าไม่แน่ไม่แน่น้องแต่เดี๋ยวบอกตะกุกูมาทับเบี้ยวส่งด้วยยาวมาบ้าฉันหัวขนาดอะไรปี ถ้าลองอตอมบิวอตอมบิวเนี่ยรู้ว่าฉันเนี่ยส่วนอินตอมบิวอตอมบิวเปียบยาบิวเปียโลนามูเช่ตาพันเนี่ยเส้นนี้ตามยาส่งกิสานเนี่ยวิ่งเอาไว้สารุเนี่ยพิสูจน์มือกันยี่ห้อจินโยลิซาตโลแต่ยังเสร็จแล้วเพี้ยแค่ไหนฉันหัวเปียโลนามูเก็บบิวมออารมณ์วันนี้บิวหูนี่มีเอฉันหัวตีชามีตัวจูบิอายุรุ่นยาวปีน้ำมันยูเนี่ยบิวปียาอยู่เส้นเจ้าลีเอมาสุดจอมบิว มิวชาปีเก๋มูซูรุตาพะเลให้มูดาดอมาสละนิทานเกจ่าเลยตอนนี้อเมไลทลายมิชินา
သူမလိုအမဲလိုက်နေတဲ့အမျိုးနွယ်တူတနိုင်ဝင်ပလူတကောင်နဲ့တွေ့ဆုံခဲ့ကြတယ်။ထိုတနိုင်ပုံပလင်ဝင်ပလင်နာမည်ကချောင်ချောင်လို့အမည်တွင်ပင်တနိုင်ဝင်ပလင်မျိုးနွယ်ကိုအုတ်ချုံမင်းလုံးနေတဲ့သူချောမောတဲ့ချောင်ချောင်ကိုမိချီနာနှစ်သက်ခဲ့တယ်။မကြမီအချိန်မှာအမျိုးနွယ်ချင်းလက်တူတဲ့ချောင်ချောင်နဲ့မိချီနာတို့ဟာချစ်သူတွေဖြစ်လာခဲ့ကြတယ်။ချောင်ချောင်ကမိချီနာကိုလက်ထပ်ပြီးတော့နေထိုင်ရာမျိုးနွယ်စုတွေရှိရာတခါတည်းခေါ်သွားလို့တယ်ထို့အခါမိချီနာမောင်နဲ့လက်ထပ်ပြီးတော့အတူနေချင်ပါတယ်ထားမဲ့မိချီငင်းငယ်ကလေးကအရွယ်ရောက်ပြီးကြီးရက်ထိမေတ္တာတရားတွေနဲ့ပြုစုခဲ့တဲ့ဖခင်ကိုရှိသေးတယ်အခုဆိုအသက်တော်တော်ကြီးလို့ဘာမှမလုပ်နိုင်မိချီနာကပဲအဖဲလိုက်ပြီးတော့ချက်ပြုတ်ကျွေးမှုပေးနေရတာမျိုးနွယ်စုတွေရှိရနေရာအဖေကိုခေါ်တော့လို့မဖြစ်ဘူးသူ့အတွက်အန္တရာယ်ရှိနိုင်တယ်ဒီတော့ရဲ့အိမ်မှာပြစ်ထားလို့ကလည်းမဖြစ်ပြန်ဘူးထားကြမို့ကျေးဇူးရှင်ဖခင်ကိုအနီးကပ်ကျွေးမှုရအောင်ပါမို့စတင်လက်ထပ်ဖို့ကိစ္စအောင်ခဏလောက်တိခတ်ပြီးတော့စောင့်ပေးပါမမင်းလေးကိုချစ်မိရောလဲအလျှော်ပေးပြီးစောင့်ပါမယ်တယောက်နဲ့တယောက်နားလည်မှုနဲ့ချစ်ခဲ့ပြီးမယ်ချောင်ချောင်နဲ့မိချီနာဖခင်မို့ဆိုပြီးတည်ဆုံသွားတဲ့အခါမှာနှစ်ယောက်သားလက်ထပ်ပြီးတော့မျိုးနွယ်စုရှိအောင်ပြောင်းရွှေ့နေထိုင်ခဲ့ကြတယ်ဖခင်ချီကူဝပေးခဲ့အမွေပစ္စည်းတစ်ခုဖြစ်တဲ့မော်တယ်လုံးမိချီနာထန်းနိုင်ဝင်ပလီမျိုးနွယ်စုတွေစီယူလာပြီးအသက်ထအားစွန့်အားဖြစ်စေလို့အသက်ရှည်စေဖို့ရေကန်ကတခုတိဆောက်ပြီးထိုရေကန်နဲ့မှော်တက်လို့ခဏဆိုင်ပြီးတော့တနေ့တခါထန်းနိုင်ဝင်ပလီတွေအားလုံးတောက်တုံးစေပြီးတော့အသက်ရှည်စေခဲ့တယ်။တနေ့အကြံသမားခိုင်းစရာမုဆိုးလက်ချက်ကြောင့်ထန်းနိုင်ဝင်ပလီပင်ချောင်ချောင်ဟာတည်ဆုံးခဲ့ရရှာတယ်။ထိုချိန်မှာချောင်ချောင်နဲ့မိချီနာတို့မှာတမိလေးဆဆာဆိုတဲ့ဝင်ပလီပေါက်လေးတစ်ကောင်တော့ရှိနေပြီ။ခင်မို့တည်ဆုံးသွားပြီးရနာမိချီနာကလည်းချန်နိုင်ဝင်ပလေရီကိုစီမံခဲ့တယ်။တမီးဖြစ်သူစဆာအရွယ်ရောက်လာတော့ဂျပန်ရေးကြီးမှုနဲ့ဂျပန်စာတွေကိုတင် जा ပေးခဲ့တယ်။အသက်အရွယ်ကြီးလာတဲ့မိချီနာကတမီးဖြစ်သူကိုဖခင်မအရရာလွှဲပေးပြီးဝင်ပလေမျိုးနယ်စုကိုအုပ်ချုပ်စေခဲ့တယ်။သူမကတော့တီးတန့်ကူရဲမှာဘာသာရေးကိစ္စတွေကိုပဲပြုလုပ်ပြီးတော့တယောက်ထဲနေထိုင်ခဲ့လေရဲ့။ဒီလိုနဲ့စဆာကဖခင်မအဖြစ်အုပ်ချုပ်ပြီးနှစ်ပေါင်း100ကျော်မှာထန်းနိုင်ဝင်ပလီတို့အထုတ်အမြတ်ထားတဲ့မော်ထက်လုံးလူပြရာလူသားခိုးယူသွားခဲ့တယ်။ထန်းနိုင်ဝင်ပလီတို့အတွက်အသက်ရှင်တန်ဆေးဖို့ရာမော်တလုံးကအရေးပါရာကြောင့်ခိုးခံလိုက်ရတော့မျိုးနွယ်စုတွေအားလုံးထိတ်လန့်တုန်လှုပ်စေတယ်။ဒါကြောင့်ဆဆာပြင်းမကိုယ်တိုင်းလူပြလူရာကိုတွားပြီးထလုံးတစ်ခုရှာဖွေဖို့ထွက်လာခဲ့တယ်။တခုသောနေ့တစ်နေ့မှာဆဆာလူစုလူမိုင်းလက်ထဲကြာရောက်ခဲ့ရတယ်။ဒီလိုအသက်ပေးအဆက်ပေးအနေနဲ့တွေ့ကြုံစင်ပါတယ်။အမတန်ယောက်ကြောက်ပြီးသားတဲ့အမျိုးသားတယောက်ကလူစိုးကိုတုတ်တင်ပေးပြီးတော့ဆဆောက်ကိုကယ်ပေးခဲ့တယ်။လူရွယ်ဟာချောမလိုက်ဆဆောက်ကိုမြင်ချင်းနှစ်သက်ခဲ့တယ်။ဒါကြောင့်တနေ့မှချစ်ခွင့်မှန်ခဲ့တယ်။မိမိရဲ့အရေးကိစ္စမှန်တမ်းများကိုလည်းအမြဲတမ်းဆောင်ရွက်ပေးခဲ့တယ်။ခံရတဲ့လူရွယ်ကိုမချစ်ပေမဲ့အလွန်တတိရှိပြီးအာကိုစိတ်ချတာတကြားအသက်တခင်ကျေးဇူးရှင်ဖြစ်တာတကြားထလုံးရှောက်ပေါ်မှာအကူအညီလိုသေးရမို့ဆဆာအဲ့ခံရပြီးတတိရှိလူရွယ်ကိုချစ်တော့ပြန်မင်းချစ်သူအဖြစ်လက်ခံခဲ့တယ်။ဒီလိုနဲ့ဆဆာကထလုံးအဲ့ချစ်သူလူရွယ်ကိုတိတ်တဆိတ်ဆုံခံခဲ့တယ်။ဆဆာကလူတို့စီးပွားကိစ္စအကြောင်းပြလောက်ကရင်တိုင်းမြေတစ်ခုပြီးတစ်ခုကိုစီးပွားကုန်သွယ်မှုနဲ့တွားရောက်ပြီးတော့ထလုံးတစ်ခုကိုဆုံဆန်းခဲ့တယ်။မမျော်လင့်မဲ့တိုင်းမြေတစ်ခုမှာဆဆာကိုတစ်ဖက်သက်နှစ်သက်နေတဲ့ချောမောလိုက်လူရွယ်တယောက်အကူအညီနဲ့ထလုံးတစ်ခုရဲ့တင်းလုံစာကိုရခဲ့တယ်။ချောမောပြီးရင်ကြည့်ရလူရလဲဆဆောက်တိတ်ချစ်တဲ့အကြောင်းဖွင့်ပြောပြီးတော့ချစ်ခွင့်ပန်တယ်။ဒါနဲ့ဆဆာကသူ့အကျိုးလူလားစွာဆောင်ရွက်ပေးတဲ့အပြင်ချောမောဝေးရှင်ကြီးလိုက်လူငယ်ကိုမချစ်ပေမဲ့လည်းသူ့အကျိုးကိစ္စမှာအတုံးချချင်တာကြောင့်ချစ်သူအဖြစ်လက်ခံခဲ့တယ်။ဒီနေ့ဆဆောက်လွန်းလွန်းတော့ဂျပန်ချစ်သူလူရွယ်ကဆဆာရှိတဲ့တိုင်ပြို့လိုက်လာတယ်။အဲ့ဒီတိုင်ပြမှာရှိတဲ့ချောမောရင်ကြီးရဲ့ချစ်သူလူရွယ်နဲ့ဂျပန်ချစ်သူလူရွယ်ရဲ့နေရာမှာစုံမိကြပြီးဆဆောက်ကိုသူ့ပိုင်တဲ့နဲ့ကိုယ်ပိုင်တဲ့နဲ့ဆိုပြီးလှူကြတော့တာပါပဲ။ထာနဲ့ဆဆာကထလုံးကိုသူ့လက်ထဲရအောင်လုပ်ပေးနိုင်တဲ့သူသူခင်မို့အဖြစ်လက်ထပ်မယ်လို့ပြောလိုက်တယ်။အဲ့ဒါနဲ့လူရည်နှစ်ယောက်ကသူ့ထက်ကအရင်ထလုံးတစ်ခုစုံစမ်းခဲ့ကြတာ။ဒါမဲ့သူတို့နှစ်ယောက်စလုံးထလုံးကိုရှာမတွေ့ခင်မှာဆဆာအရင်ရှာဖွေတွေ့သွားခဲ့တာ။ဆဆာရဲ့လက်ထဲထလုံးရောက်လာပြီမဲ့လေလူရည်နှစ်ယောက်ကသူ့ပိုင်နဲ့ငါပိုင်နဲ့ဆိုပြီးတော့ဆဆာကိုလူကြတယ်။အဲ့ဒါနဲ့ဆဆာကလာပညာကိုသူ့စီလာဖို့ခေါ်လိုက်တယ်။ဒီလိုနဲ့လာပညာမှာသူ့ချစ်သူနှစ်ယောက်ရှိမှာသူရဲ့မူလဘဝအမှန်ဝင်ပလွေမလေးဖြစ်ပြောင်းလဲသွားခဲ့။ဆဆောက်တဖောက်ဖောက်ချစ်ပါတယ်လို့ပြောနေတဲ့လူသားနှစ်ယောက်ကအလွန်ကြောက်လန့်သွားပြီးပြေးထွက်သွားခဲ့ကြတယ်။လှဲတော့မကြည့်ကြတော့ဘူးတဲ့။ပြေးထွက်သွားတဲ့လူသားချစ်သူနှစ်ယောက်ကိုကြည့်ပြီး
စစအလွန်ဝမ်းနဲ့တွားရှာတယ်။သူ့ဘယ်လူသားမှတကယ်မချစ်ဘူးဆိုတာသိသွားခဲ့လို့သူ့တလုံးစစယူပြီးသူ့နေရထိုင်ကိုပြန်သွားခဲ့တဲ့။ပုံမြင်လေးကတော့ထားပါပဲ။တကယ်လို့များပုံမြင်နဲ့ရလို့ထန်နိုင်ဝင်ပလီမှကျမဖြစ်နေကိုဖြိုးဘလူလို့မလဲ။မဖြစ်နိုင်တာအိုမီရဲ့။တကယ်လို့အိုမီပြောတယ်လို့ထန်နိုင်ဝင်ပလီမှသာအိုမီဖြစ်ခဲ့။အိုမီပေါ်ထားတဲ့ကျွန်ွယ်ချစ်ချင်းမြတ်တာတွေကပြောင်းလဲမှာမဟုတ်ပါဘူး။မပြောင်းလဲတဲ့မြေတားနဲ့ကျွန်တော်ဆက်ချစ်သွားမှာပါ။ယူရလို့ပြောရင်ခံရောမယ်။အိုးမျိုးတိတ်ချစ်နေမိမိကို။ဝင်းပလွေတရှူရီကအိုးမီစီကိုအစီရင်ခံနေကြတယ်။နေလခန္ဓာတယောက်ကိုနောက်ရလာခံရင်လည်းခိုင်းကျုံနေရပါတိတ်ခဲ့ရပါပဲတခင်မ။မြမပြင်းမြောက်ဖျားပိုင်းတာဝိုင်းမော်မျိုးပြင်တော့အုတ်ထင်မှရှိရဲ့။တဘောအမြေလိုက်ကိုရောခင်မီအဆောက်ဥပုပ်စဲဆောက်ပြီးလူတွေမသိမမြင်အောင်လိုဘတိတ်တဲစွာနေထိုင်ကြပါလေ။နီလာခိုင်ရဲ့ခေါင်းကျုံနာမည်ကရှာပြီလို့ခေါ်ပါတယ်။သူကထွက်ရပဝိဇ္ဇာဖြစ်ဖို့ဟိမွင်တာတော့ဘက်မှာနှစ်အတော်ကြာကျင့်ကြံလာလို့ကြားသိခဲ့ရပါတယ်။သူကမြမတန်းပညာရည်တွေရောတမျောက်ကျန်နေတဲ့တန်းပညာရှင်ဖြစ်တယ်လို့စိတ်ဆွမ်းအရှင်လည်းဖြစ်ပါတယ်တခင်မ။သူ့တော်တန်ရုံပုဂ္ဂိုလ်နဲ့တော့တိုက်ခတ်လို့မရနိုင်ပါဘူး။မော်တက်လုံးလည်းသူ့စီမှာပါပဲတခင်မ။ကျွန်တော်မျိုးအရေးစွန်ပြီးတော့သိရှိရတာဒါအကုန်ပါပဲ။တိုက်ခတ်ရေးဝင်ပလူရောငါနဲ့အတူတိုက်ခတ်ဖို့အတွက်အမြန်အကြောက်ကြပြီးခေါ်လိုက်ပြီးတော့စီစီကျပင်းရမချီကိုဒီလာဖို့ခေါ်လိုက်တပတ်ခါကြောင်မြတ်ကော်မတီဖွင့်ပွဲအမည်လာပါလို့ပြောလိုက်စီစီကကျပင်းမနေရဲ့ရမချီတန်အီးမေးပို့ပြီးမြန်မာပြည်ကိုခေါ်လိုက်တယ်နောက်တနေ့မှာတော့ရမချီရောက်လာတယ်အဲကဲနဲ့မှာကျပင်းလိုအလွမ်းတဲ့ပြီးတော့အိုမျိုးတိုင်းဖတ်ပြီးမင်းကိုတိတ်လွမ်းတာပဲလွတ်ပါအောင်အရေးတကြီးပြောစရာရှိသေးတယ်အိုမီကကျပင်းလိုထလုံးတစ်ခုရှိရဲ့နေရာနဲ့နေလခိုင်းသားတွေအကြောင်းခိုင်းကျုပ်ရပြည်ဟာတန်းပညာအလွန်တော်ပင်စိတ်ဆွမ်းအရှင်ဖြစ်ကြောင်းတိုက်ခိုက်ဖို့မလွယ်ဘူးကြောင်းပြောပြခဲ့တယ်။ဘယ်လိုတန်းပညာရှင်မဲ့ဖြစ်ပါစေဒီအတွက်စိတ်မပူနဲ့အချစ်လေးအတွက်ကိုနှိမ်နှင်းတိုက်ခိုက်ပေးပါမယ်။ဘယ်အချိန်ကတည်းကရောက်နေမှမသိရဲ့အောင်ဖြိုကအိမ်ပေါက်တကာမှာကွဲပြီးတယောက်နဲ့တယောက်ဖန်နေကြတဲ့ရာမချင်းနဲ့အိုမီရောအံအောမှုနဲ့ကြည်ကွဲစွာအဆအဆုံးကြည်နေရဲ့ဒီလောက်ဆိုအောင်ဖြိုးသဘောပေါက်လိုက်ပြီမိမိလာရလန်းစီကိုလှည့်ပြန်လာခဲ့တယ်အောင်ဖြိုးစိတ်ကူးပေါက်ရအောင်ကောင်းမောင်းထွက်လျာတန်းနေတဒိုင်းပေါ်ရောက်လာတယ်အိုမီကျွန်တော်ဘာလို့မချစ်ရတာလဲစီးပွားရေးလုပ်ငန်းရှင်မဟုတ်လို့လားတာမန်ဆောက်လို့ရင်အင်ဂျင်နီယာတယောက်မို့လို့လားကျွန်တော်ရင်တွေမဆက်အောင်အလူအလဲခန်းစားနေရပြီအသေးကွဲနေရပြီတန်းနေမြင့်ရဲ့ကျွန်တော်အဖြစ်ကိုမြင်လှည့်ပါအောင်ဗျအိုမီမင်းတိတ်ရက်ဆက်တယ်ဘာလို့မချစ်ပဲချစ်ဟန်ဆောင်ရတာလဲလို့နာကျင်ကြေကွဲမှုကြီးစွာနဲ့အယူတယောက်လုံးအောင်ဖြိုးငိုယူပြီးလမ်းပေါ်ကိုလှဲအိတ်ချလိုက်တယ်။အောင်ဖြိုးတို့ဆောက်လုပ်ရေးကုမ္ပဏီကဆောက်လုပ်ခဲ့တဲ့အိုမီပိုင်ကြောင်မြတ်ကုမ္ပဏီအဆောက်အဦပြီးစီးသွားပြီးရဲ့နော်။ဂျပန်ရာမာချီကိုဖိတ်ခေါ်ပြီးချယ်ရီဆွေနာမည်နဲ့ကြောင်မြတ်ကုမ္ပဏီကိုအိုမီဖွင့်လှစ်ခဲ့တယ်။မိမိချစ်သူအောင်ဖြိုးကိုဖွင့်ပွဲမှာမတွေ့ရတော့အိုမီစိတ်မကောင်းဖြစ်ပြီးတော့ရှင်ထဲမှာလစ်ဟာနေတယ်လို့ခံစားလိုက်ရတယ်။မိမိနာမှာရာမာရှိချီရဲ့တိုင်အိုမီမပြောပဲများစွာတော့အပရိသက်တွေချတယ်မှာချစ်သူအောင်ဖြိုးရှာရင်မျောနေမိရဲ့ဖိုင်းမော်မျိုးပြင်ပရဲ့တောအုပ်ထင်မှာရှိရဲ့တဘာဝမြေအောက်လိုင်းကိုရဲမှာနေလာခိုင်သားတွေအရေးပေါ်အစီဝေးကျင်းပနေကြတယ်ခမ်းမရဲမှာခိုင်သားပေါင်း300ရှိလေရဲ့အဖြူရောင်အုပ်တွေကိုစင်တူဝတ်ထားကြတယ်ခိုင်းချုပ်ရပြည်ကမကြခင်မှာကျို့တို့နေလာခိုင်သားတွေနေတဲ့ဒီမြောင်ထန်နိုင်ဝင်ပလူတွေရောက်လာလိမ့်မယ်နေလခိုင်တာမန်တမျာကိုအသေးအချေတိုက်ခိုက်ကြလိမ့်မယ်။ကျုပ်တော်တော်ကောင်းကောင်းကောက်ခွင်နိုင်ပေမယ့်တပိလအားဤအတွက်ကြံလူဤအတွက်အသက်အန္တရာယ်စိုးရင်ရတယ်။ဒီအတွက်မပူရင်အားလုံးအတွက်ခိုင်းကျုပ်ပြည့်တဲ့ကျုပ်ကပဲကာကွယ်ထိန်းသိမ်းပေးပါမယ်။အားလုံးတအုပ်ခံမာတွေကိုကျုပ်သွားတော့မယ်။အားလုံးစိတ်မပူနဲ့ဓလုံးရဲ့လိုဝတ်ချက်ကိုကျုပ်ဖော်ထုတ်နိုင်မှာပါ။ထူစဉ်ခံမာတွေကိုနေလခိုင်တာတယောက်တုတ်တုတ်ပြပြရောက်လာပြီ။ CI ဓလုံးနဲ့ပတ်သက်တဲ့တဲ့နေပါလာပါတယ်။တပ်ဖို့ထမအကြောင်းတင်းနာလေတူတယောက်ရှိပါတယ်။နဝင်းသိတိခိုင်ချုံဥဖိုးချုံဆွေလူပါပဲ။ကိုယ်တိုင်လည်းဖို့ထိုးနေအပြင်ဇလုံးအကြောင်းလည်းအတော်နှက်ဆက်ပါတယ်။ဒါဆိုငါစီကိုအမြန်ခေါ်လာခဲ့။ဇလုံးထရတောက်အုပ်ခံမာတယ်မှာမင်္ဂလာပါဆရာချုံမင်္ဂလာပါဆရာရပြည့်ဒါနဲ့ကျုပ်ကိုတွေ့ချင်ရတာ။ကိစ္စတော့ဇလုံးအကြောင်းမေးချင်လို့ပါ။ဒီဇလုံးမှာလာဘသိတိတက်နဲ့စွမ်းအားသုံးမျိုးထုတ်တော့လို့ရတယ်။မူလဇလုံးပတ်ရှင်ကလာဘတိတ်တီနဲ့စွမ်းအသုံးမျိုးအစီရင်ပြုလုပ်ပြီးတော့မော်အတက်နဲ့ဖန်တီးထားခဲ့တယ်။ဓလုံးကလည်းအမျိုးမျိုးရှိရဲ့ဗျ။သုံးမော်သုံးလူလည်းအမျိုးမျိုးရှိရဲ့။အခု
ခမရတလုံးအသုံးပြုမယ်ဆိုရင်ဓလုံးမှာရှိထပ်ဖို့တမအောင်နိုးထအောင်လုပ်မယ်ဆိုရင်တော့ဗျာလိုဘက်ကထအောင်အရင်ယူရမယ်အဲ့ဒီကထအောင်ရလားမရအောင်ဒီဓလုံးကခမရပိုင်မဟုတ်တာတော့သိကြနေပြီသူတစ်ပါးပစ္စည်းနဲ့တူတယ်ဟုတ်ပါတယ်နှီးအမျိုးမျိုးနဲ့ကျုပ်လက်ထဲရောက်လာခဲ့တာပါကိုဒီပစ္စည်းပိုင်ရှင်ကမြန်မာပြည်ရောက်လို့စုံစမ်းနေပြီ။ခမရဘာလုပ်နေလဲဆိုတာသိရလား။ဖះမကြက်နတ်မကြက်အထက်ဝိဇ္ဇာပုဂ္ဂိုလ်ကြီးလည်းမကြိုက်တဲ့သူတစ်ပါးပစ္စည်းကိုမတရားခိုးယူထားတာ။ဒီအချက်နဲ့ခမရထွက်ရပဝိဇ္ဇာမဖြစ်နိုင်တော့ဘူး။ငါးပါးတီလာကျိုးနေပြီလေ။ကျုပ်အကြံပြုချင်တာတော့ပိုင်ရှင်စီပြန်အပ်လိုက်တာအကောင်းဆုံးပဲ။ဒါမှလည်းခမရသိခါရှိပါလိမ့်မယ်။ကျိုးတို့မြန်မာပြည်ကအခြားသောခိုင်းတာတွေလည်းလူအထင်သေးအမြင်သေးခံတဲ့အဖြစ်ကနေလွတ်မှာပါ။ဒါကြောင့်ပိုင်ရှင်ကိုခေါ်ပြီးတော့ပြန်ပေးကြရအောင်။မပေးနိုင်ဘူးဘသူတွေဘာပြောပြောကြုတ်ခယူးမဆာဘူးခမရကိုတကယ်တန်ခတ်လိုက်မယ်စကားကိုကြည့်ပြောအထက်ပုဂ္ဂိုလ်တွေကြားကုန်လိမ့်မယ်ကြားကြဗျာတကယ်တော့အထက်ပုဂ္ဂိုလ်တွေကကြုတ်ကိုအရင်ကတည်းကအေးမလုပ်ခဲ့တာကြုတ်ဝိဇ္ဇာဖြစ်ချင်တော့လို့နှစ်ပေါင်း40ကျော်ကောင်းမွန်စင်ကြဲအကျင့်တင်းတီလာတွေနဲ့အချိန်အတော်ကြာကိုကျင့်ခဲ့ပြီမယ်တပားမှကြုတ်ကိုမဆောက်ရှောက်ခဲ့ဘူးကျုံမှမဆိုးတလို့စွမ်းအားလေးသာရခဲ့တာကျုံဟာနဲ့ကျုံရိုးသားကျင့်ကြတာဘလို့မှအရာမရောက်ခဲ့ဘူးဒါကြောင့်ဝိဇ္ဇာဖြစ်ပေါ်ဒီတလုံးအတုံးပြူးမှဖြစ်ရမှာကျုပ်ကနားလည်ပြီပါဝိဇ္ဇာဖြစ်ကျင်လို့လည်းခမရယောဂါလည်းမသေးလာပါလားနော်ကျုပ်ထက်ခမရပိုယူတာပဲဟုတ်ပါတယ်ဆရာချောဒါကြောင့်ဒီတလုံးနိုးထားကုညီပေးဖို့မြစ်တာရဲခံပါတယ်ခမရအတွက်လည်းအကျိုးမရုပ်စေရပါဘူးကျုပ်ရင်လေးလို့စဉ်းစားပြရစီအောင်လို့ဥပုကျော်ကပြောပြီးဝိုင်းမော်မြို့တဲ့ဘက်ကိုပြန်လာခဲ့တယ်မိမိနေအိမ်ရောက်လာတဲ့ဥပုကျော်ကနေလာကနဲ့ပတ်သက်တဲ့မိမိကိုဓလုံးနှုတ်ထောက်ပြုလုပ်ဖို့အကူအညီတောင်းခံပုံနဲ့အဖြစ်ပြက်အားလုံးညီဖြစ်သူအောင်ဖြိုးပြောပြခဲ့တယ်။လာမညာတညမှာဇန်နဝါရီဝင်ပလီ15ဦးတို့ဟာအမောင်ရိတ်ခေါ်ပြီးနေလာခိုင်ဌာနရှိရာတဘာမီအောင်လိုင်းကိုရေးစီအောင်တိတ်တဆိတ်လာနေရယ်။ကိုရဲဝင်ပောက်ကိုခိုင်ခန့်တဲ့တမနစ်တကာနဲ့ပိတ်ထားလေရာဆက်လွှားရယ်လွန်ဖောက်တန်ကြောင်းတွေနဲ့ဖျက်ဆီးကြည့်ကြရယ်။အရာတော်မထင်မထူးကြတာကြောင့်အနေရောက်ဝထားလူ900ပါကြီးမားရဲ့ဝင်ပလီတတဝါရဲ့တွင်ရှုတရဲ့ပြောင်းပြီးကုရဲ့အောက်ဖက်ရှိမြေကိုလင်းမြန်စွာတူးဖော်ကြတယ်။နှစ်ဆန်းစွာတူးဖော်ပြီးရင်တော့ကုရဲ့အောက်ဖက်ကနေအတွင်ဘက်စီကိုတန်တူရင်းနေနဲ့ဖောက်ထည့်လိုက်ရာလူတကူစွာကောင်းကောင်းဝင်လာတဲ့အပေါက်ကြီးဖြစ်သွားလေရဲ့။ထို့အပေါက်ကတစ်ဆင့်ဝင်ပလီလင်းမြန်စွာဝင်လာခဲ့ကြတယ်။အဆောက်တွေဖြစ်ပေါ်ရတဲ့နီလကန်တာနေရာကိုတာခတ်ရဲ့ဝင်ပလီကခေါင်းဖြတ်တက်လိုက်တယ်။ထို့နောက်တခန်းဝင်တခန်းထွက်နဲ့ဓလုံးရှာလိုက်နေလာကိုင်းသားရည်နဲ့အသေးစိတ်တက်ခတ်လိုက်နဲ့စူညံပွက်လော်ရိုက်နေရယ်ထောက်အုပ်ခမ်းမာရယ်မှာဆရာကြီးဝင်ပလွေ15កောင်အတွင်းမိုက်ထီကိုဝင်ပြီးတော့တိုက်ခင်ပါတယ်အမျိုးသမီးတယောက်တော့အရှင်ဖမ်းမိပါတယ်ကျွန်တော်ဝင်ပလွေတွေတော့ကျွန်တော်တို့အသေးရှင်းပြစ်လိုက်ပါတယ်ဆက်လက်ပြီးတော့အမိတ်ပေးပါနောက်ထပ်ဝင်ပလွေရောက်လာနိုင်တယ်မင်းတို့ယောက်လုံးကြိုးရီတောင်ဆက်ယူဒါနဲ့ဘိုးကြောင်ခေါ်ခိုင်းတာဗားတယ်လေသူကဓလုံးကိစ္စကိုမလုပ်ပြနိုင်ဘူးလို့အပြက်ညင်ပါတယ်ဒီလူတေးချင်းမိထင်တယ်သူ့ချက်ချင်းအတင်းဖန့်ခေါ်ခဲ့လက်ထောင်းနေရမှာသူ့လက်အောက်ငယ်သားတွေကိုမှာကြပြီးဝိုင်းမော်မြူတွေကိုထွက်ခွာသွားကြတယ်ဥပိုးကြောင့်အိမ်ရောက်တော့ဥပိုးကြောင့်နှိုးပြီးခမရမသေးချင်းအตาလိုက်ခဲ့အချိန်မတော်လာပြီးတော့မချင်းချောင်းနဲ့ငါဘာမှမလုပ်ပြနိုင်ဘူးလို့ဖနခါပြောရမလဲလက်ထောင်းနီလာကန်သားနေရမှာဥပိုးကြောင့်အတင်းဖန့်ချုပ်ပြီးတော့အဝင်းနဲ့ပစက်ကိုပိတ်ပြီးဆွဲခေါ်ခဲ့ကြတယ်မချိမဆက်စုညာတန်ကြောင့်အရှိကဲမှာအိတ်နေတဲ့အောင်ဖြိုးနိုးလာတယ်။ဟဲ့လူတွေထားပါလို့တာလေအဖိုးလေးကြောင့်လှုပ်ဆန်းအောင်ဖြိုးအတဲ့အနေထားနဲ့နေရာယူလိုက်တယ်။အောင်ဖြိုးလည်းခုခံကာကွယ်ရင်လက်ထောက်ခိုင်းတာကိုပြန်လဲတိုက်ခိုက်ခဲ့။အောင်ဖြိုးရဲ့ကံချက်တွေရောလက်ထောက်နေလာခိုင်းတာအသာခုခံရှောက်တယ်။လက်ဟာနေရဲ့အောင်ဖြိုးရဲ့ရင်မကိုအဖျောက်ကံချက်တွေပေးလိုက်တယ်။နာကျင်မှုနဲ့အတူအောင်ဖြိုးမိလဲသွားလေတော့တယ်။မိလဲနေရဲ့အိတ်ကောင်လေးကိုဒီတိုင်းပြစ်ထားလို့မဖြစ်ဘူး။တတိယလိုင်းဟိုတိုင်ဒေတာနဲ့ရှုပ်လာမယ်။အဲအကြောင်လက်ထောက်နေလာခိုင်တာအောင်ဖြိုးပါနေလာခိုင်ဌာနကိုထမ်းပြီးတော့ခေါ်လာခဲ့တယ်။အောင်ဖြိုးတတိယလာတော့ခြေရောလက်တွေပါကျိုးရိုက်ထုတ်ထားပြီးတော့အခန်းတစ်ခုထဲကိုရောက်နေတယ်။ကိုဖြိုးရှင်တတိယလာပြီလား။ဟင်အိုမီမင်းတို့သူ့ကိုဖမ်းတာလား။ကိုစိတ်မကောင်းပါဘူး။မင်းရဲ့အခြေကိုကိုတကယ်မရလဲကိုမင်းအတွက်တက်ပေးပြီးကယ်ပေးပါမယ်။ရှင်ဘယ်လိုပြောလိုက်တာလဲ။ကွန်မဏီဖွင့်ပေါ်တော့ရှင့်ကိုမတွေ့ရတော့ကျမစိတ်မကောင်းဖြစ်ပြီးတော့ခံစားခဲ့ရတာရှင်တော်တော်နေနိုင်ရတယ်ဖွင့်ပွဲပြီးလို့နောက်ရက်တွေမှာအိမ်ကိုများလာမလားလို့မျှော်နေမိတာဖုန်းနဲ့ခေါ်မရဖြစ်နေလို့ရှင်သွားလာတဲ့နေရာတွေမှာလိုက်ရှာမိတာအိမ်နဲ့ရှင့်ကိုရှာမတွေ့လို့ညနေစာတော့မစားနိုင်တာ
တကယ်တော့ကျမရင်ထဲကနေချစ်မိရဲ့သူဟာရှင်ပါပဲကိုဖြိုရဲ့တော်ပါတော့အုံမီရဲ့စကားတတိုင်းကျွန်တော်ကိုလာမနှစ်သိပ်ပါနဲ့တော့ကျွန်တော်သိပြီပါပဲရာမချီယာအိုမီရဲ့ချစ်သူဆိုတာဒီလောက်ဆိုရင်ကျွန်တော်အတွက်လုံလောက်ပါပါပဲမျက်နှာများတဲ့ကျမအတွက်နဲ့ရှင်နာကျင်ခဲ့ရစိတ်မကောင်းပါဘူးကျင်းတဲ့တည်းတောင်းပန်ပါတယ်ကိုဖြိုရဲ့တကယ်တမ်းတော့ရာမချီကိုကျမမချစ်ပါဘူးကျမရှင်ကိုဘယ်အချိန်မှချစ်တော်မှမသိပဲနဲ့တကယ်ကိုချစ်မိသွားခဲ့တာအခုကျမစိတ်ထဲကြောက်လန့်နေတဲ့ကိစ္စလေးကရှိနေတာကျမဘဝအမှန်ကိုရှင်သိပြီးတော့ကျမကိုစိတ်ပြတ်ပြီးတော့မချစ်တော်မှအောင်ကျမတွေးပြမတတ်ဘူးကြောက်လန့်နေမိတာအောင်ဖြိုမိမိကိုရှင်းပြပြီးငိုနေတဲ့ချစ်သူအိုမျိုးကြည့်ပြီးတနာသွားပြီးသူ့မကိုချောရမလို့ရာမချီကိုမချစ်ပဲမိမိကိုပဲချစ်တယ်လို့ပြောတာကြောင့်ပြောရမလို့ဖြစ်နေရတယ်တိတ်ပါတော့အိုမီရဲ့မင်းငိုရင်ကိုနာကျင်ရတယ်မင်းဘာဖြစ်ဖြစ်ခယူးမဆိုင်ဘူးကိုနားလည်းပေးနိုင်တယ်ယူတာရရှင်ရောကျမဘဝအမှန်ကိုပြပြပါမယ်တကယ်တော့ကျမရှင်းထင်တယ်လို့လူသားစစ်စစ်မဟုတ်ပါဘူးကျမပြပြခဲ့ဖို့ရပုံမြင်နေဟာထန်တိုင်းဝင်ပလီမာကျမပါပဲကိုဖြိုးရယ်ဘာကိုမင်းနောက်နေရလားကိုတနာရမလဲစားပါနဲ့တော့ကိုရင်မောလာပြီကျမအမှန်တရားကိုပြပြနေရပါရှင်ယုံနာမြုံနာတော့ရှင်းတဲ့ပေါ်ပါပဲဒီနီလာကိုင်းစီကျမလာခဲ့ရတာလဲကျမရဲ့ဘူပပိုင်အမွေထလုံးပြန်ယူဖို့အတွက်ပါပဲအောင်ဖြိုးဟာချစ်သူအိုမီကိုဘာမှမပြောတော့ပဲအိုမီပြပြခဲ့ထန်တိုင်းဝင်ပလေပုံမြင်လေးကိုပြန်လဲတွေးတော့ရင်ချစ်သူအိုမီရောအန်အောစွာနဲ့မှင်သက်ကြည့်နေမိရဲ့ဒီနေ့မှတင်ဆက်ပေးသွားတဲ့ချစ်သူဝင်ပလွေဆွေဆလဲလေးရဲ့ဒုတိယပါဝနာဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်